ဆရာကြီးဓမ္မစရိယဥထေလံရေးသားပူဇော်တင်ဆက်တဲ့ယဟန်တော်နဲ့ပုပ်ကိုထူမြားဆိုတဲ့အကြောင်းအရာများကိုတင်ဆက်ချင်ပါတယ်။ဆရာကြီးဓမ္မစရိယဥထေလံဟာပြူဟန်လင်းခင်မယနေ့မြတ်မောက်ကာလထိမြန်မာနိုင်ငံတော်ပေါ်ပေါက်ခဲ့ဘူးတဲ့ယဟန်တော်ပုပ်ကိုထူကြီးများအကြောင်းကိုအထူးပြုစုရေးသားတင်ဆက်တာဖြစ်ပါတယ်။ဆရာကြီးဓမ္မစရိယဥထေလံကိုအထူးဂါရပြုပါတယ်။ဆရာကြီးရေးသားခဲ့တဲ့စာအုပ်မှာခေတ်ပိုင်းခြားရာဆိုရင်ပြူဟန်လင်းခင်မယနေ့မျက်မှောက်ခေတ်ထိပေါ်ပေါက်ခဲ့မှုတဲ့ယဟန်နာပုဂ္ဂိုလ်ထူများအကြောင်းကိုဆရာကြီးကသူတဆွမ်းသမျှလက်လန်းမိသမျှအကောင်းဆုံးဖော်ပြခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်အဆိုပါစာအုပ်ကြီးမှာဖော်ပြခဲ့တဲ့ယဟန်နာပုဂ္ဂိုလ်ထူကြီးများပုဂ္ဂိုလ်ကျော်ကြီးများအကြောင်းကိုကျွန်တော်အနေနဲ့တင်ဆက်ချင်ပါတယ်။ဆရာတော်အရှင်သူမြတ်ကြီးများအကြောင်းကိုဘုဟုတုတော်အလုံးကနာယူပူဇော်ကြပါလို့ပြောချင်ပါလေဗျ။ပြူနိုင်ငံဟန်လင်းခင်ယဟန်နာရဲ့ပုဂ္ဂိုလ်ထူများအခုအခါဟန်လင်းပြည်ဟာရာဇဝင်နဲ့သာသနာဝင်တို့မှစတင်ခြင်းမခံရတော့ပါဘူး။ဟန်လင်းပြည်ကြီးကိုလက်ဆက်ရာဇဝင်နဲ့စာတူပေဇသမိုင်းတို့ကသာကိုစားပြုနေပါလေ။ဟန်လင်းပြည်ဟာဒန်နာယီပြူနိုင်ငံမဟုတ်ကြောင်းရှေးဟောင်းပစ္စည်းတွေကတက်တည်ထူလျက်ရှိပါလေ။အဆိုပါဟန်လင်းခင်မှာအံ့ဘွယ်ယဟန်နာကြီးတွေလည်းပေါ်ပေါက်ခဲ့မှုပါလေ။ဟန်လင်းပြည်မှာအံ့ဘွယ်ယဟန်နာတစ်ပါးအကြောင်းရှေးပညာရှင်တို့မော်ကွန်းတင်လက်ခံထားတဲ့အတိုင်းဖော်ပြချင်ပါလေ။မော်ကွန်းတင်ရဲ့ပညာရှင်ဟာမင်းတို့မင်းလက်ထက်ယထနာပုံနေပြီးတော့သတင်းစာဆရာဘိုးဝစီရပင်ဖြစ်ပါလေ။နဝဒေးဦးနုရဲ့မော်ကွန်းများနဲ့ရေမောင်နဲ့ရေးသားဖွဲ့ဆိုခဲ့တဲ့28ပုံရှိခြေတော်ရသမိုင်းမော်ကွန်းပဲဖြစ်ပါလေ။ဒီမော်ကွန်းရဟန်လင်းခင်မယဟန်နာရှိမြကြီးအကြောင်းကတော့အခုဖော်ပြတဲ့အတိုင်းဖြစ်ပါလေ။တရရောခါကဟန်လင်းပြည်မှာစိတ်တရစာမြည်တော်မင်းမင်းပြူပါလေ။မိဖုရားကောင်းကြီးဟာဗြဟ္မာဒေဝီဖြစ်ပါလေ။အင်းရှင်မင်းကညီတော်ဒိဗ္ဗရစာမှာတရားသဖြင့်မင်းပြူတော်မူပြီးတိုင်းပြည်သားရဝါပြောတယ်။သာသနာစီပီပွင့်လဲတယ်။အဲ့ဒီမှာညီတော်အင်းရှင်မင်းသားဟာနောင်တော်ကိုထောင်ထားပုံကံဖို့ကြံစီရာအချိန်မီတည်တော်မူလို့ထောင်သွင်းအကျဉ်းချခံရပါတယ်။ထောင်မတိတိစိတ်ထွက်ပြေးလွတ်မြောက်ပြီးလက်နက်လူသူစုယုံပြီးတော့တော်လှန်ရန်ကြံပါတယ်။ဘိုးပိုင်အင်အားအများပြားနဲ့နန်းတော်ကိုဝိုင်းဝန်းတောက်ခိုက်တော့နောင်တော်နဲ့မကြီးတို့ဟာရုပ်ဖြတ်ထွက်ပြေးရတယ်။မိဖုရားကောင်းကြီးဟာနှုတ်ဝုံတော်အရင်မှမပေါ်မပါနဲ့လိုက်ပါရတာပေါ့။ဟန်လင်းမသည်တောင်စုစုအရက်တတော်ထွက်တမော်ဝင်းတခင်ငုံရှိုးတချုံတိုးအမျိုးမျိုးဒုက္ခနဲ့ခီးစက်ခရာအခုမြင်းမှုမျိုးနဲ့အုံတော်ကြလက်ရဘက်သုံးပိုင်ကရှိတောင်ယုံခင်ကြီးတို့ကိုရောက်လာပါလေတတိယဥလျံပန်းမန်ရှမညိုရေမိုးနဲ့အစဉ်ပြေတဲ့နေရာတောလဲနဲ့ဆိုင်တန်းပြီနဲ့လဲအလန်းกว่าတော့သဘောတူကြတယ်လက်တို့ဖန်ရေကန်အသင့်ဆိုတော့ဒီတောင်ယုံမှာခူဟောင်းကြီးတစ်ခုပါအစဉ်စဉ်တွေ့ရတော့တီလာသတင်းစောင့်နေကြတာပေါ့မကြောက်မှာပဲဒီတောင်ထိုင်ကူမှာပဲသူတို့သားယထနာကိုဖွားမြင်ပါလေ။အဲ့ဒီသူတို့သားယထနာဟာစကားပိတနားလေတဲ့အရွယ်ကစာပြီး၅ပါးသီလဆောင်းနေတဲ့မိဘတွေနဲ့အတူသူတော်စင်ရှင်သာမဏေလိုတစ်ခေါက်ဆိုအဝတ်ကိုသာဝတ်ရတယ်။တဖန်ရခါမိဘတွေနဲ့တည်ရှာလိုက်ပြီးတခါတည်းရန်ဂူထဲမှာပဲနေခဲ့တယ်။သားသမီးငယ်ယုံရည်တွေနဲ့တငယ်ချင်းလိုပဲကလူကြည်စင်နေရပါလေ။သူ့ဘို့တော့ကြည်နူးလှပါလေ။အဲ့ဒီခါမျိုးမှာမိဘတွေကခေါ်ပေမဲ့မလိုက်ပဲနေပါလေ။မိဘတွေတတိရှာအထွက်တခုသွင်းတဲ့နှခင်မှာတမင်ငယ်တွေကိုအစာကျွေးနေတော့သူ့လက်ထံမှာအစာကိုစားနေတဲ့တမင်တကောင်ဟာဘိုင်းကနေလဲသွားတယ်တခြားတမင်တွေထွက်ပြေးသွားတယ်။ဘာကြောင့်လဲ?ပြေးတာကိုလည်းသူမသိ။သူကတမင်ငယ်ကိုကြည့်နေငိုင်းနေတယ်။တမင်ငယ်မှာမြားတလန်းစူးဝင်နေတာကိုသူမမြင်ပါဘူး။ခလန်းလန်းခြုံခွေမှမုတ်ဆိုးကတစ်ခေါက်ဆိုးဝေးုံနဲ့တမင်ရောင်မကွဲလို့နောက်တစ်ချက်ဒူးလေးနဲ့ပြဖို့ညှို့ချိုးကိုဆွဲတင်လိုက်တော့ပြန်လာတဲ့မိဘတွေလှမ်းခေါ်တဲ့တငယ်ရဲ့အတန်ကြောင့်မုတ်ဆိုးလေးနောင်တရပြီးအနီးကိုရလာတော့ဝင်ချတောင်းပန်ပါလေဖြစ်ကြောင်းစုံပြောဆိုတောင်းပန်ပြီးမုတ်ဆိုးကပြန်မှပြုမိဖုရားခေါင်ကြီးကတောကတစ်ခုဝင်လာတယ်ဒီကိစ္စဟာနေပြီးတော့ပေါက်ချားရင်ခက်ရချီရဲ့တဲ့ဒါနဲ့ရုတ်တရက်အကြံရပြီးလက်ဝဲရဏတွေချုပ်ပြီးမုတ်ဆိုးကိုအမောင်းမယ်တို့တွေအိနီးယားမှာနေရတယ်ဆိုတာဘသူကမှမပြောနဲ့ဆိုပြီးနှုတ်ပိတ်လိုက်တယ်အမေကံကြမ္မာကရှောင်ပွင့်လို့မရပါဘူးဒီလိုမျိုးလက်ထိုးပြီးမဲ့ဂျိုးစိုးကမှွေပါပြီမိုးစိုးဟာလက်စွပ်ကိုယူအင်ငူပြန်လူသိမှဆိုလို့တစ်တခိုးရောင်းပြီးဝဲယူသုံးဆွဲနိုင်တဲ့ငွေကြေးဖုံးကန်နဲ့
သူ့မှာရှိဟန်မတူဘူးနောက်ဆုံးအဲ့ဒီလက်စွပ်ကအစပြုပြီးဟန်လင်းနေပြီးတော့ဒိဗ္ဗယာဇာမိထံရောက်ပါတယ်ဘယင်းကအကျိုးကြောင့်စစ်မီးတော့ဖုံးကွယ်လို့မရအကြောင်းစုပ်ကိုပြောရတာပေါ့အဲ့ဒီမှာဒိဗ္ဗယာဇာကငါရံမအေးသေးပါလားလို့မိန့်တော်မူပြီးစစ်တီဘုရားအလုံးရင်းနဲ့မုတ်ဆိုးကိုလမ်းပြစေပြီးတောင်းနှင်းချီတပြီးဖမ်းဆီးပါတယ်စင်တန်မြင်းတန်တွေကိုကြားတော့စိတ်တရားစာဟာနံဝရလက်စုပ်ကိုအခြေခံပြီးရန်သူတွေဝိုင်းရလာတာကိုအတက်တီးတော့မိဖုရားနဲ့သားတော်ကိုအမြဲဆုံးပြေးကြတော့လို့ဆေးလွတ်ပြီးမိမိကတော့ဂူထဲမှာပဲတရားကိုနှလုံးသွင်းပြီးနေပါတယ်မကြမီမှာပဲဘိုင်းဝန်ဖမ်းဆီးခြင်းခံရပါတယ်သားမိနှစ်ဖော်ဟာခြေဦးတဲ့ဟာပြေးရင်တောင်းထဲမှာရှိတဲ့ဘုန်းတော်ကြီးတစ်ပါးရဲ့တောရသင်ငယ်ကျောင်းကိုရောက်တော့ပါတယ်ဘုန်းတော်ကြီးဟာနှုတ်ခွန်းဆက်စကားပြောပြီးတရားမှတပါကိုးကွယ်ရမရှိချမ်းသာဟုသည်ဧည့်သည်သာတည်လို့မိန့်ရှိပြီးတောကကိုစီကြောပေးပါလေ။သာမီနီယောလုံးမရဏနုဒတိနဲ့မေတ္တာကမ္မထံစီဖြန့်ခိုင်းပါလေ။တရားဟောပြပြီးနေညမကြပါဘူး။သားငယ်ကိုရှင်သာမဏေပြုပေးပါလေ။သားတော်လေးကိုတကိုယ်တည်းတရားရှုမှတ်နေရတာဟာသမင်ဖော်တွင်တဲ့နေရာတော်ကထပ်ပေါ်ပြောလာပါလေ။အဖော်မလို့တဲ့ချမ်းသာကိုသူ့မှာပီတိဖြစ်တော့မေတော်ကတော့ခမဲတော်အတွက်ရတမအေးနိုင်ပါဘူးခုလောက်ဆိုကံကုန်ရှာရောက်မယ်သားငယ်ကိုမြင်စေခြင်းဇမ်းပါပြီအဆွေးတခံရှိသူဖို့ကတော့တောကရင်းနဲ့ပဲပူဆွေးနေရတာပေါ့ဒီလိုနဲ့ရဟန်းရခါចောင်းတင်ကံကိုရောက်လာတဲ့အရသားတွေစီချင်းကတီတိုးဆုံးတဲ့နဲ့နောက်ဆုံးထောင်သွင်းချင်းချထားတဲ့စိတ်ဓာရစာကိုကွက်မြတ်ဖို့စီစဉ်နေတယ်ဆိုတဲ့တဲ့င်းကဘီဘီဟာကြီးကိုတော်တော်လေးထိခိုက်စေပါတယ်။ဘူးမေ့တော့ပါတယ်။တတိယတော့ဖုံးတော်ကြီးကိုတန်တန်ရှောက်ထားပြီးသားရှင်သာမဏေကိုလက်ဆွဲပြီးဟန်လင်းပြည်ကိုလိုက်လာခဲ့တယ်။သားကလည်းအရွယ်နဲ့မလိုက်အောင်အပိစကားပြောပြီးမဲတော်ကိုနှစ်သိမ့်ပါတယ်။မင်းသွေးပြီးပြီးခမဲတော်အတွက်သေစားသေးစေခံပါမယ်ဆိုပြီးတော့ကျင်းသွားပါတယ်။သားမိနှစ်ယောက်ဆိုက်ဆိုက်မြတ်မြတ်ညီလာခံသဖြင့်ကျင်းမာနေတဲ့နန်းတော်ကိုမရောက်စေ။ဘာထွေးတော်တကာမင်းကြီးကျွန်ုပ်ဒီတင်ဤတူတော်ဖြစ်ပါသည်။သူဟာတင်းရဲ့မကြီးကျွန်ုပ်ဤမဲတော်ပါကျွန်ုပ်ဒီခမဲတော်ဤကိုသားအသက်ခံဖို့လာပါလေခုချက်ချင်းတွင်းတူးပါကျွန်ုပ်ကိုရှားသားမိကြီးနဲ့ဖို့တပါတဲ့အဲ့လိုမိန်တော်အလုံးအံ့အားတင်နေပါလေဒိဗ္ဗယာစာလဲဘလို့မှအဖြေမပေးနိုင်အောင်ဖြစ်နေတော့အင်မတန်ရက်ဆက်ကြံ့ကြုတ်တဲ့အမတ်ကတန်တော်ဦးတင်ပါတဲ့ဖခင်ဒီတူတော်ဟာသာမဏေပင်ပြုလင်ကစားရာဇွတ်သားဤနန်းညွန့်နှမ်းလျာဖြစ်လို့ရန်စအေးစရာမရှိမိမိကပြုတ်တယ်မဟုတ်သူ့တိုင်းနဲ့သူကန်တောင်းဆိုတဲ့အတိုင်းစီမံသင့်တယ်လို့တင်လျှောက်တော့မိဖုရားကြီးကပို့ဆိုတာပေါ့။ဘယင်လဲမျက်နာလွှဲတော့အာနာသားတွေဟာကျင်းတူပြီးမိကြီးဖုတ်ပါလေ။တာမဏေငယ်ဟာကျင်းကိုဝင်ရောက်တဲ့အတိုင်းမေတော်ကတော့သတိလစ်သွားပါလေ။အာနာပကောသားတွေဟာရှားသားမိကြီးတွေကိုလောင်းဖို့ကြပါလေ။တာမဏေငယ်ဟာမျက်စိကိုစုံမိတ်လို့မရဏနုဒတိပွားများပြီးမေတ္တာကမ္မထံစီဖြင့်ပါလေ။လောင်းဖို့မိကြီးတွေသာကုံသွားပါလေ။တာမဏေကမလောင်းပါဘူး။ရုံဉဏ်ဖြစ်ပြစင်ကျင်ပြီးအဲ့ဒီခဏမှာပဲတာမဏေဟာယဟန္တာဖြစ်တော်မူပါလေမိကြီးတွေလည်းရုတ်တရက်မီးသိပြီးတာမဏေရှေ့မှာကြာဖူးကြီးတွေပေါက်လာပါလေလူတွေကဝိုင်းအောင်ကြည့်ကြပါလေဘရင်ကိုဖြေးပြီးတန်တော်ဦးတင်သူကတင်ပါလေပရိသတ်တွေဝိုင်းအောင်ကြည့်ခိုက်ကြာငုံကြီးဟာတုံကွားငွားပွင့်လာပြီးတနန်းတော်လုံးမှုကျိုင်တော့ပါလေရှင်တာမဏေဟာမင်းကြီးမရောက်မီပဲကြာပွင့်အလယ်မှာဘရိတ်ခရာရှစ်ပါးလွယ်ပြီးကောင်းကင်မှာကြာပွင့်ပလင်မှာတက်ပြန်ဝဲနေတယ်ဝင်းကြီးရောက်လာတော့ကောင်းကင်ကနေပြီးဘဝတသက်တာသည်ခဏမျှသာသည်ကြီးသူတရားဆောင်မှငယ်သူဆောင်မည်လူတို့တရားဆောင်မှချမ်းသာမည်ပြည်သူအသက်ဖြစ်သူအဟောင်းဆိုပြီးတရားဟောပါလေအဲ့ဒီမှာဒိဗ္ဗယာဇာမင်းလည်းအပြစ်ကိုဝင်ချတောင်းပန်ပြီးနောင်တော်ကိုနန်းထွက်အပ်ပါလေနောင်တော်လည်းညီတော်ငါသည်နန်းစည်းစိမ်ကိုရေအိမ်ကဲ့သို့အောင်းမည်သည်ညီတော်သာလောဘဖြစ်စီဒေါသကြီးပြီးစိုးရင်တော်သည်ငါသည်သင့်မည်ညီတော်နဲ့အတူသားတော်ဟောတဲ့တရားကိုနာယူကျင့်သုံးနေတော်မူ။ညီတော်သားယာစဓမ္မမချွတ်ယွင်းလူပိုချမ်းသာသာသနာပွားစီအောင်တရားသဖြင့်မင်းပြုရစ်လေတော်လို့မိန့်တော်မူပြီးမူလနေရာဟောင်းကိုတားဖတ်တော်ပြန်ခဲ့ပါလေ။မိဘုံကြီးတမပေါက်တဲ့ကြားခဲ့သူအလွန်တရာဖြစ်ခဲ့တဲ့တာယတနာဟာဇံဘိညင်ယဘုရုမုဒ္ဒရယဟန်တော်ဖြစ်တော်မူလို့ကောင်းကင်မှာဟန်လင်းကိုစွန့်ခန့်ကြွပြီးမိဘနှစ်ပါးကိုတရားပစ္စည်းနှစ်နည်းနဲ့ချီးမြှောက်တကြတော်မူပါတယ်။မိဘနှစ်ပါးသာရပူညွတ်နိုင်ဖို့မန်းဆက်တော်ရမှာဗုဒ္ဓချီတော်ရာကိုလည်းတလင်းကြောင့်နဲ့ပုံတူပူပြီးကောင်းကင်မှာဖင်ဆောင်ထားတော်မူပါတယ်။ဘရမဒေဝီမိဖုရားကြီးရဲ့မိတဲ့ကကြာဟာမြန်မာနိုင်ငံပြိပတိသာသနာမှာထာဝစဉ်ငွေပြန့်နေပါတော့တယ်။ဒါကဟန်လင်းခက်ကပေါ်ပေါက်ခဲ့မှုတဲ့
ထိုးခြားတဲ့ယဟန်နာတစ်ပါးကြောင့်တင်ဆက်ပေးခဲ့တာဖြစ်ပါလေဗျာ။ဆက်လက်ပြီးတော့ဖျားရှင်လက်ထက်ကတခိုးလိုယူဆိုပြီးလက်ချင်းရှို့တက်ပေမဲ့အသက်မသေးတဲ့ဥဒရတာမဏိကဲ့သို့ဟန်လင်းပြည်မှာဒီတာမဏိကိုလည်းဘိုးဝစီယဂျေစုကြောင့်ကြီးညိုခွင့်ရပါလေ။ဒီချီတော်ရာတော်ဟာအခုတိုင်မြင်းမှုနဲ့မှရှိပါလေ။မှန်ကန်သောအရာဟာအကျံစီညမမီကဒဏ္ဍာရီပင်ဖြစ်ပါလေ။ဘိတ်တနိုးမျိုးဟာမယုံခင်ကပုံပြင်ဖြစ်ပေမဲ့တူးဖော်တဲ့အခါအမှန်တကယ်ရှိခဲ့တဲ့မြေအောက်မျိုးတော်ကြီးဆိုတာအားလုံးအသိဖြစ်ပါလေ။ဒါပေမဲ့ AD 132ခုနှစ်မှာတော့နန်းချောင်လူမျိုးတို့တိုက်ဖျက်လို့ဟန်လင်းပြည်နိုင်ငံကြီးပျက်စီးခဲ့ပါလေ။ဒီလိုအချိန်နဲ့ရရက်ကိုထောက်ရှုရင်ဟန်လင်းနေပြည်တော်ကြီးဟာတခိတခါကအမှန်တကယ်ရှိခဲ့တဲ့အကြောင်းကိုလက်ခံရမှာဖြစ်ပါလေ။ဒါအပြင်ဟန်လင်းကြီးမြို့မှာလည်းဇန်အဘိညာဒိန်ချောင်းရှင်သူမေတာခေါ်ယဟန်နာပုဂ္ဂိုလ်တော်တစ်ပါးရှိပါလေ။သူ့အကြောင်းကိုသာသနာလင်္ကာရစာတမ်းမှာပါပါလေ။သာသနာဝန်တပကဒီပကပါဠိရေးမှာအကျဲပါပါတယ်။ဘယ်ခေတ်လို့တော့မဖော်ပြပါဘူး။ဟန်လင်းကြီးမြို့တောင်ရက်မထေတ္တရရွာနဲ့ဒီရွာရဲ့အရှိတံပေါ်ဒေချောင်းမှာတည်င်းသုံးပါလေဒီမထေဟာဖန့်တကူဒူးတင်ဆောင်တဲ့ဝင်းနီးလေးစားယူသေးတယ်ဇန်ဘိညာယယဟန်နာပုဂ္ဂိုလ်ပါဒီမထေဟာနေ့စဉ်ရှိယူစနာကိုယူစနာဝေးတဲ့ခြေတော်ရာဇေဒီကိုကျော်တယ်ဇေဒီယကနာဝတ်တွေကိုပြုတ်ပြီးမှမထေတ္တရရွာမှာစွန့်ခံနေရှိပါလေနေ့စဉ်ဖျားဝတ်စွန့်ခံဝတ်ကိုပြုတ်လေးရှိပါတယ်ဟန်လင်းဒေသမှာဒီရှင်မြတ်နှစ်ပါးနဲ့ဆက်ပြီးအထိမ့်မှတ်တဲ့ခုတန်တွေ့ရှိရသည်ပါလေ။သာသနာလင်္ကာယအစရှိတဲ့ကျမ်းမှာမှတ်ထီတရရွာလို့ဖော်ပြပြီးစင်စစ်မှတ်ထီတရတရတရဖြစ်ပါလေ။မှတ်ထီရွာမှာအခုတန်သူမေတာဖရာလို့အထင်ရှားရှိပါလေ။တရရွာမှာလည်းမဟာဝိသုဒ္ဓရာမှာဆရာတော်ယဟန်ပြုရာယဟန်နာတိန်တော်ရှိပါလေ။ဒီတိန်တော်နဲ့တိန်တော်နီစီရီတော်ဟာပျက်စီးယွင်လျက်ရှိခဲ့ပြီးအရှင်ဇနကဘိဝင်သာဆရာတော်ကရန်ကုန်မှာစေတနာရှင်နဲ့အကူအညီနဲ့1336ခုနှစ်မှာပြန်လည်ပြုပြင်ခဲ့ပါတယ်။တမိုင်းဝင်အဆောက်အုံဖြစ်ပါတယ်။ဒီယဟန်နာတိန်တော်အနီးမှာဟန်လိမ့်မယဟန်နာတာမလီတည်ထားခဲ့တဲ့လေးကျိုးမြေခေါ်စီရင်းငယ်တစ်စုရှိပါတယ်။အခုပြုပြင်ထားပါတယ်။အရသားတို့ကတော့မောင်ရင်ဇန်ရဖရာလို့ခေါ်ပါတယ်။အဲဒီမှာတပါရွှေညောင်ရဖရာဝိုင်းတွင်မှာလည်းမောင်ရင်ဇန်ရအစံပြန်ကြွတဲ့အခါဇန်ဝင်စားပြီးတက်ကြွရာအထိမ့်မှအုပ်ပလင်ကိုအခုတိုင်ဖူးမြင်ရမှာဖြစ်ပါလေ တရင်ခက်တရားခေါ်ယသိပြီမှာသာသနာတရားတစ်ခုနှစ်မှာလူတပေါင်းမင်းကြီးလက်ထံယဟန်နာအရှင်မြတ်3000ရှိပါလေနေ့စဉ်ပစ္စည်းလေးပါထောက်ပံ့လူနဲ့ကြောင်းဓာတ်တော်မူတော်တွေကိုအားလုံးတွေ့ရမှာဖြစ်ပါလေတရံယောခါကတရားမင်းစစ်သားတဲ့လှန်ဟောင်းစီတိုင်းမတော်စီကြီးခုံးလုံးတို့ကလည်းတီးတဲ့မမြင်ရှိနေပါလေဒီအကြောင်းကိုယဟန်နာအရှင်မြတ်တို့ကိုရှောက်ထားတော့တကားတော်မင်းကြီးတင်မင်းကြီးသည်မုတ်တယ်မှာတို့ကသူ့ဆရာအားလှူတဲ့ကျောင်းဝဒကမြေ၅ဘယ်ကိုမတရားသိမ်းခဲ့လို့ခုလိုဖြစ်ရတယ်လို့မိန့်ပါလေမြေကိုပြန်ပြီးတော့ပေးလှူပါတယ်မြို့တည်တဲ့အခါကပင်တကိုးအိဒီဘတ်ကြီးမှာပြီးအဘိညာ၅ပါးနဲ့ပြည့်စုံတဲ့ဘိဒနိုးမီတဲ့ယသိတပါပါဝင်ကျောင်းကျက်စသားမင်းကြီးကျောက်ဆာမှာပြဆိုထားပါလေတရေခတိယာမှာဗုဒ္ဓဝါဒစစ်စစ်ထွန်ကားလို့ယဟန်နာများရှိတယ်ဆိုတော့ယုံမှားပွဲမရှိပါဘူးတူဖို့ရရှိတဲ့ရှေဟောင်းပစ္စည်းတွေနဲ့ဇေဒီတွေကတက်တည်ခံနေပါလေ။ဒါပေမဲ့ဒီကာလမှာတော့အယူဝါဒတွေရောထွေးရှက်တင်ပြီးတော့အားပြန်ခင်တာကတော့အမှန်ပဲဖြစ်ပါလေ။သာသနာတော်နှစ်433ခုနှစ်မှာကြက်ခေါင်းစားငရဘာမင်းမင်းပြပါလေ။ဒီမင်းလက်ထက်ယဟန်နာ900ရှိရာနေ့စဉ်ပစ္စည်းလေးပါထောက်ပံ့လှူဒန်းကြောင်းသောတပန်တရာကံအနာကံတို့အလွန်များပြားကြောင်းသာသနာဝေမှတ်တမ်းရသိရပါလေ။ဒါမှမဟာယာဇဝင်ကြီးမှာရခိုင်မင်းဗရိန္ဒမင်းအစရှိတဲ့မင်းများဟူရာပေတင်စေဝါအတ္တမှာအလွန်တက်မြောက်ကြောင်းပါရှိတော်ကိုထောက်တော်ဘုဒ္ဓဘာသာဟာအလိခကလောကီယဝိဇ္ဇာလောကရတပညာရက်တွေနဲ့ဘာတပြန်ချာတပြန်ရှင်းသင်ခဲ့ရတာကိုတွေ့ရပါတယ်။သေခတရားမှာခင်မဝိပဿနာရှုရမှာအင်းဝိဇ္ဇာဖြစ်ခဲ့တဲ့အရှင်ဥဒ္ဓမသီရိဆိုတာရှိပါတယ်။အထူးမှတ်သားဖို့ကောင်းတဲ့ဖြစ်ရပ်တစ်ခုပါ။ဒါကတော့တေခိတရာရဲ့25ဆမြောက်နောဆုံးမင်းဆက်လက်ထက်မှာပါဒီမင်းလက်ထက်ကမ်းရံပြည်မှာတန်တော်88တောင်ရှိရွှေစင်းလူကြီးကိုအရေးကျိုးသုံးဆွဲလို့တေခိတရာပြည်ကြီးကတ်ဆိုင်ပျက်စီးခဲ့ရတဲ့ခေတ်ပေါ်ဒီမင်းလက်ထက်မှာ
ရှင်ဩဒမခေါ်ပုဂ္ဂိုလ်သူတပါပေါ်ပေါက်ခဲ့ပါတယ်။သူဟာထောက်တက်ကရ996ခုနဲ့တပူရဲလာပြည်တနင်္ဂနွေမှာမြို့ရဲ့အရှိတ်ဘက်မစ္စကုံးရွာတောင်ရရှင်ဥပ္ပောစဒေါ်ညာတို့ကဖွားမြင်ပါတယ်။ခုနှစ်နှစ်အရွယ်နန်းရွှင်းဆရာတော်ထံမှာတာမဏေပြုပါတယ်။19နှစ်မှာပဋိကတ်သင်ယူပေါက်ပါတယ်။ယဟန်ပြုပြီးတမထအားထုတ်ပါတယ်။နှဝါရမှာဝိပဿနာကိုအားထုတ်တော့ကမ္မထံပေါက်ရောက်တယ်လို့ကြော်ကြားပြီးသူမုံရီမင်းကြီးကကိုကွယ်ပါတယ်။တန်ခါအလယ်မှာသီရိတက်ပြီးအရှင်ဥဒမသီရိဆိုတဲ့ဘွဲ့ကိုလှူပါတယ်။နောက်ခါသေခတိယာမျိုးအရှိနှစ်ယူဇာနာအယက်စင်ဦးကောင်းတဲ့ဘွဲ့ရှိတဲ့တောင်ရဲတောင်ဘက်ဒိဗဆက်ကုယသိနေဘူးတဲ့ကျောက်ကိုရှိပါတယ်။ဒီကျောက်ကိုနေတက်ကရ619ခုနှစ်မှာသူပညာနာဂရဆိုတဲ့မင်းရဲ့အမတ်ကြီးရာဇတ်တကြံကတောရကြောင်တကြောင်ဆောက်လုပ်လူနံပါတယ်။ဝိပဿနာကိုပွားများအားထုတ်နေပါတယ်။ဒါပေမဲ့ဝိပဿနာလုပ်ငန်းအပီးတိုင်လုပ်ခင်မရအောင်ပြဿနာဝင်လာပါလေဝင်လာပုံမှာတခုသောနေခင်စွန်းစားပြီးချိန်မှာကပိယလူသူတော်ဟာဒိဗ္ဗဆက်ကိုယသိကိုကြီးပြုပြက်လို့ကြောက်တတာမှာကြေးပရပိုက်တစုရခဲ့ပါလေကမထန်းထိုင်နေတဲ့ရှင်ဩဒမကိုလာပြပါတယ်ဒါနဲ့ရှင်ဩဒမလည်းတေချာဖတ်ရှုတော့ထူးဆန်းတဲ့အခင်အားတွေတွေ့ရပါတယ်ကမထန်းလုပ်ကိုဖြတ်ပြီးတနေကုန်ဖတ်ရှုရဖတ်ပြီးတာနဲ့တပြိုင်နက်လေကြီးမူကြီးပြင်းထန်စွာရွာပြီးမှောင်တိကျတော့ပါလေအနားမှာရှိတဲ့ဂျေဘရပိုက်ဟာထိုးဆန်းစွာပြောက်တော့ပါလေညင်ဦးရမှာဂျေဘရပိုက်ပါအခရာတွေကိုပြောင်းလဲစဉ်းစားပြီးမှတ်မိသည်များညင်သုံးရလုံးတစ်ဘရပိုက်မှာရှိထားပါလေအရှင်ဥဒမသီရိဟာအလွန်ညံ့ကြီးကောင်းတဲ့တာမဏေတစ်ပါးလည်းဖြစ်ပါလေဒါကြောင့်ရှင်ဥဒမသီရိဟာအဆအဆုံးတော်တော်မှတ်မိပါလေညတရံတရံလေးအကျိုးသုံးမျိုးပြီးစေနိုင်တဲ့ကျန်းသုံးကျန်းစီပေါင်း6ကျန်းတတိရှိသားပါတယ်။နနက်မိုးလေးတော့တစ်ပရပိုင်မှာပေဖို့တဆင့်ရှိတင်ပါတယ်။ဒီကျန်းဟာကန္နာယီဝိဇ္ဇာရဝဲမဟာရဏအကြီးကြီးတည်းရဲ့အင်းချမ်းများသာဖြစ်ပါတယ်။ဒါဟာကပ္ပလင်္ကာယကျန်းလို့လည်းဆိုပါတယ်။ဒီကျန်းမှာသရဖူ6တွဲလို့ခေါ်ပြီးယခုတည်းရှိပါတယ်။ရှင်ဩဒမသီရိဟာအရွယ်နဲ့မလိုက်အောင်ကမ္မထံပောက်ပါတယ်ပြောချင်တာကတော့အချားမြင်ရဟန်ရှိပါတယ်ဒါနဲ့ရှင်ဩဒမသီရိဟာအပူဇော်ခံရရမှာနောက်ဆုံးအင်ကစားပြီးအင်းကျံပြူပုဂ္ဂိုလ်ဖြစ်နေတာမုံမြတ်တဲ့ပဋိပတ္တိဘဝကိုပြုတ်နေခရရှာပါတယ်အတတ်ပညာဆိုတာမြည်သည့်တတ်ပညာမဆိုတရားဝါတို့အတွက်အထိုက်အလျောက်အကျိုးပြုချည်တာဖြစ်ပါတယ်ဒါပေမဲ့စင်ဖြူတော်ဝင်ရမှာကိုခြေတခင်နဲ့ကျင်းကျင်ရာဆိုသလိုမနုတ္တတဒုံလပဘောပရိသာကြီးကိုဤမြတကူကြည်မာတဲ့မိစ္ဆာပုဂ္ဂိုလ်တွေတွင်းဆောင်လှည့်ဖြားပေမဲ့အသိဉာဏ်ရှိသောနဲ့ကြိုးစားအားထုတ်ကြရတယ်။တာအထက်မှာရွေကျက်မှန်နဲ့သက်စွန်ကြိုးပမ်းပေမဲ့လံခုလက်မမမြင်နိုင်တဲ့ဆွဲဆောင်မှုကြောင့်ဝိဇိမပရိပဒာလက်မခွဲထွက်ကြရရှာသူတွေအခုလည်းရှိပါတယ်။သာသနာတော်နှစ်တရာကကာလာတောကမင်းနဲ့ခပြိုင်ဒုလူပေါင်းမင်းကြီးလက်ထက်မင်းကြီးလဲတော်ရပန်တီမိဖုရားသားတော်တမီးတော်များလဲခေရီထေရယဟန္တာအရှင်မြတ်များဖြစ်ကြံခဲ့တယ်လို့တေဟိုခိစံတော်ဝင်အရိယာများဆောင်းမှလဲအတိအလင်းဟောထုတ်ခဲ့ပြီပါလေ။နောက်ထပ်ယဟန္တာပုဂ္ဂိုလ်ထူကြီးတစ်ပါးကတော့တထုံခိယဟန္တာနဲ့ပုဂ္ဂိုလ်ထူများပါအရှင်ကမုန်ပတိမထေရပဲဖြစ်ပါလေ။အရှင်ကဝုံပတိမထေရဲ့အကြောင်းဟာတတော်တော်ဒဏ္ဍာရီဆံပါတယ်။ဒါပေမဲ့ရာဇဝင်သာသနာ့ဝင်နဲ့ရွှေမော်ရောစီတီကြောက်စာတို့မှာဖော်ပြထားတဲ့အပြင်အောက်မြမပြည်ကိုသာသနာရောက်ရမှာတပုဒ္ဒဗလိကတို့ပြီးရင်အရှင်ကဝုံပတိဟာသာသနာတော်ကိုယူဆောင်ခဲ့ကြအောင်မှတ်တမ်းတင်ရပါမယ်။ရာမညတိုင်တော်တို့ရဲ့နှလုံးသက်ပွက်မှာယဉ်နိုးယတနာအလွန်ကြီးညိုခြင်းခံရတဲ့မထေမြတ်ပါ။အကြီးညိုလွန်ကျလို့လည်းဒဏ္ဍာရီဆံသွားရတာဖြစ်ပါလေ။ဘုဒ္ဓခေကဝံပတိမထေရဖြစ်ပါတယ်။ဒီအရှင်မြတ်ရဲ့အထုပတိအကျင့်ကတော့ဖယားမကုမြေရှေးခါကကရဏကတိုင်းမှာတိတ်တမင်းကြီးလက်ထက်အမတ်ကြီးရဲ့သားတိတ်တကုံမာနဲ့ဝိဇယကုံမာတို့သမုဒ္ဒရာအနီးကစ္စာဂရီကျောက်တော်မှာယသိပြုတယ်တဲ့။အဲ့ဒီခါငကားမင်းနဲ့ဝိဇ္ဇတို့တို့ဆက်ဆံကြလို့ဥနှလုံးမွေးဖွာရာယသိနှစ်ပါးကတလုံးစီသိမ့်တယ်။ဦးနှလုံးမှာသားနှစ်ယောက်ဖွာပြီးညီတော်ယသိရဲ့သားမှာ10နှစ်သားရွယ်မှာကွယ်လွန်လို့ဖျားရှင်လက်ထက်မိကြီးလာပြီးမှလူဖြစ်တယ်ခုနှစ်နှစ်အရွယ်ယဟန်နာဖြစ်တယ်ဒေါန်တော်ယသိရဲ့သားဟာတိဟရာစာအမည်နဲ့ဘုရင်ဖြစ်လာပါတယ်ယဟန်နာဖြစ်ပြီးမကြမီမဲတော်ကွယ်လွန်တော့မဲတော်သည်အဘယ်ရက်မှဖြစ်လေသနည်းဆိုပြီးဒိဗ္ဗစကုညံနဲ့ကြည်တော့ရာမညတိုင်းတငါမျိုးမှဖြစ်ပြီးကောင်းခင်မှာကြွားပြီးတရားဟောတယ်တထုံဖြီခေါ်သုဒ္ဓမပူရမှာ
လုံးတော်တော်ဖူးတဲ့တိခါရစာကတောင်းပန်လို့မြတ်စွာဘုရားရှေ့ဝါအရာမှာရာမညဒေတာကိုပေးဆောင်ပါလေ။ဘုရားရှင်ဟာတိုင်းသူပြည်သားတွေကိုတရားဟောတော်မူပြီးယသေ6ဦးကိုစံတော်6ဆိုချင်းမြင်တော်မူပါလေ။ပြိဋိဘံစံပြီးတဲ့နောက်မှာဂုံပတိယဟန္တာကတော်တော်33ဆိုပေးဆောင်ပေးလို့ကျောက်စီတီ33ဆိုတည်ထားကြပါလေ။ဂုံပတိယဟန္တာနဲ့အဘဒံပါဠိတော်မှာတော့ဒီအကြောင်းပါပါဘူး။ဒါပေမဲ့ဂုံပတိမထေကိုမုံတို့တာမကမြန်မာတို့လည်းအလေးအမြတ်ပြုကြပါတယ်။အနောရဟမင်းကြီးကိုတော်တိုင်ရုတ်ထုထုကိုကိုွယ်ခဲ့ပါတယ်။ကျန်စင်မင်းကြီးနှမ်းတင်မှာဗုဒ္ဓရုပ်ပွားတော်နဲ့အတူထားပြီးတော့ကိုကိုွယ်ပါတယ်။ရွှေစည်းကုံကျောင်းဆောင်မှာအတည်လင်းရပါတယ်။တထုံသာသနာဝင်မှာဇံဘိညာယဟန္တာပုဂ္ဂိုလ်ရဲ့အလွန်များပြားရှိပါတယ်။ဇံဘိညာပြန်လက်တတိမထေဆိုတာလည်းရှိပါတယ်။သာသနာတော်နဲ့235ခုနဲ့ကိုရန်ကိုဌာနသာသနာပြုအဖွဲ့ဝင်အရှင်သောနာအရှင်ဥဒရာတို့ရဲ့သာသနာပြုလုပ်ငန်းအောင်မြင်ခြင်းများဖြစ်ပါတယ်။မနုဟာမင်းတိုင်အောင်ယဟန္တာများမပြတ်မလည်ရှိကြောင်းပရိတ်တနိဒန်နဲ့သာသနာဝင်ဆရာတို့ကမှတ်တမ်းတင်ပါတယ်။အမှန်ကိုဆိုရရင်ကောင်းကင်ဇံမြတ်အရိယာများမှာစဘာဖြာမေနေလှမ်းမေယဟန်ဟူလျင်ပုထုဇဉ်မေရန်ခါမရှိဆိုတဲ့တိဟိုကျွန်းပဋိပတိသာသနာဝင်ပရိတ်တနိဒန်နဲ့ဝိဘင်ကအထက်ကထာကဲ့သို့ပဲအနိခါကမြမပြည်လဲဒီနှီးတန်းရှိမယ်လို့မှန်စားရပါတယ်။သာသနာဝင်မှာတထုံမြို့မှာဇန်သမာပတ်ရတဲ့အနောမတ္တတိမထေဟာတပည့်အံက900ကိုအုပ်ချုပ်ပြီးအရှင်သောနာအရှင်ဥဒ္ဒရာတို့ရဲ့အမွေကိုကောင်းစွာထင်သင်ခဲ့ပါတယ်။ဒီမထေရဲ့တပည့်တွေမှာပြာဏတ္တိမထေဟာအလွန်ထင်ရှားပါတယ်။အရှင်အရဟံမထေရဲ့ဆရာဆရာဖြစ်ပါတယ်။တထုံမင်းဆက်52ဆက်မနုဟာကြောက်စာလို့ရ82ဆက်မှာ49-50-50 တဆက်မြောက်ဖြစ်တဲ့မဒန်ကရာဇာအဒိန္ဒရာဇာဥဒိန္ဒရာဇာဆိုတဲ့မင်း30ရဲ့ဆရာပါဘကိုးမျိုးကလျာဏီကြောက်ဆောင်မှာပြာဏတတိလာဆိုတဲ့ရှင်းသားမှတ်ထမ်းတင်တာလည်းတွေ့ရပါတယ်ဒီကြောက်ဆောင်ကိုဘာသာပြန်ရရင်တော့ပြာဏတတိမထေဟာလောကီဇံအဖေညင်ရတဲ့မထေပါနေ့စဉ်တထုံပြီးမှနနဆဆမခရာတိုင်းမဟာဘောရီရေမြင်ကိုတမျက်လဲကြွတော်မူခဲ့တဲ့ပြီးတော့တထုံပြင်းမှာပြန်ပြီးတော့ဆုံးခံတယ်။နေ့စဉ်ဤတမျက်ဝတ်ဆုံးခံဝတ်တွေပြုမြဲပြုတယ်။ဒီနေ့ဥရဝေလနေကုန်းနေမကရတိုင်းသာကုံတဲတို့ဟာသုဒ္ဓမပူရခေါ်တထုံပြည်ကိုကုံရောင်းကုံဝယ်လာစဉ်ပြာဏတတိမထေမဟာဘောရီရေမြင်မှာနေ့စဉ်တမျက်လဲတာကိုဖူးတွေ့ရကြောင်းတထုံသားတို့ကိုပြောပါတယ်။ဒီရှင်ဟာတထုံပြင်းမှာလည်းနေ့စဉ်ဆုံးခံရရှိကြောင်းပြောတော့လောကီဇံအဘိညာဉ်တမပတ်ရာကြောင့်နားလည်ရပါတယ်မြန်မာနိုင်ငံပရိပတ်တိသဒ္ဒနာဝင်မှာကြောက်စာသဒ္ဒနာဝင်ရအထူးမှတ်တမ်းတင်ရမယ့်အရေးဖြစ်ပါတယ်သူနာဘုံမီအများယူဆရာဆူမတ်တရာဂျာဘာကျွန်းများပါဝင်တထုံပြည်နယ်တကွာရာမညဒေသမှာအရှင်သောနာအရှင်ဥဒ္ဒရာတို့ကြွပြီးသဒ္ဒနာပြုစဉ်ကပရိသတ်6000တရားထူရတယ်လို့လည်းသိရပါတယ်အဲ့ဒီတော့ကအမျိုးသားများသမဂအမျိုးသမီးတွေပါသာသနာပါဝင်ကြပါတယ်ဘိက္ခုနီသာသနာဟာပုဂံခေတ္တိမှာရှိခဲ့ပါတယ်အခုခေတ္တမိုင်းသူတွေတို့ကကြောက်စာအကိုများစွာနဲ့ထုတ်ပေါ်ကြပါတယ်ဒါအပြင်သူနာဘုံမီတထုံမြင့်ဂီတာလကြောင့်နိုင်ကြီးမိုင်းဟန္နာအရှင်မြတ်များအကြောင်းကိုလည်းဖော်ထားတာတွေ့ရပါတယ်ဒုဋ္ဌဂါမနီမင်းရဲ့မဟာစေတီပဏ္ဏချဘွယ်ကိုတိုင်တိုင်းပြည်မှာယဟန္တာအရှင်မြတ်များကောင်းကင်မှာတိဟိုကျွန်းကိုကြွတော်မူကြရာကေလာသကျောင်းတိုင်းမှာလည်းသရိယဂုတ္တယဟန္တာအရှင်မြတ်ဦးဆောင်ပြီးယဟန္တာအရှင်မြတ်တွေကြွလာတယ်လို့ဆိုပါတယ်သူနာဘူမိသာသနာပြုအဖွဲ့ကောင်းဆောင်အရှင်သောနာအရှင်ဥပရတို့ရဲ့တက်တော်တွေကိုယိုဒိယပြည်မှာရှိတဲ့နဂရပထမစေတီကြီးမှာဌာပနာထားကြောင်းတိဟိုမဒေါက်တာတိဝလိရဲ့ဘုဒ္ဓဘာသာတမိုင်းမှာဆိုပါတယ်မြန်မာတို့ကတော့ဒီအရှင်မြတ်နှစ်ပါးပြိဋ္ဌိဘံဆန်တဲ့အလောင်းတော်တွေတောက်သားပဂတိဖြစ်ပြီးဘီးလေးမျိုးနဲ့သုံးမိုင်กว่าကုသနိုင်အောင်တောင်းမှာခုတိုင်ဖူးမြင်နိုင်တယ်လို့ယုံမှတ်ကြပါတယ်ဒီအရှင်မြတ်နှစ်ပါးရဲ့တတ်တော်တွေဟာဘလို့ဖြစ်လို့ယူရီးယားပြည်ကိုရောက်သွားလဲဆိုတာကတော့တိကျပြောနိုင်ပါဘူးသူနာဘူမီဆိုတာကိုမြန်မာတို့ကတထုံတို့အခိုင်မှာဆွဲယူစဉ်တားစီမီးဆက်နှုတ်မှတ်မှတ်ယူလာပါတယ်ဘလောက်ထိခိုင်မာလဲဆိုတာတော့မကြမီသိရှိကြမယ်လို့ယူဆပါတယ်။ဒါအပြင်အရှင်မဟာမောဂလိပုဒ္ဒတိတ်တရဲ့အနာဂတ်တန်သာဉာဏ်တော်အမြင်နဲ့စီစဉ်ဆေလုတ်ခဲ့ရသူနာဘုံမီဟာအိန္ဒိယတိခိုတို့မှာ
သဒ္ဒနာပြည့်စဲအာနေခြင်းခေရဝါဒသဒ္ဒနာတစ်ကမ္ဘာလုံးအတွက်တစ်ခုတည်းသောခန္ဓာမျိုးတော်ဖြစ်ရည်တည်ခဲ့တဲ့ပကံအင်မာယာမြန်မာတို့ပိုင်တဲ့အတွင်းမှာလွယ်ပြီးတခြားတနေရာမှာရှိသင့်ကောင်းမှာတော့မဟုတ်ပါဘူး။တေခိတ္တရာဘမအထင်ကရဇေဒီတော်ကြီးသည့်၎င်းလက်ရှိယုတ်ဝတ္ထုတတသဒ္ဒနာအခြေအနေတို့ဟာ၎င်းယဟန္တာရှင်မြတ်ရဲ့ဉာဏ်တော်အမြင်ဘက်ကသာရည်တည်လျက်ရှိပါလေ။သူ့နောက်ဘုံမီဟာမြမာနဲ့တော့မကင်းကွာကောင်းပါဘူး။ကိုယ်နိုင်ကိုထဏာသဒ္ဒနာဝင်ဟာတထုံနဲ့တကွယမညသဒ္ဒနာဝင်မှာပြဆိုပြီးပြာဏတတ်သည်မထေနဲ့ပြဆိုလက်တန်းနဲ့ရှင်အရဟံတို့ခေတ်လောက်သာမှတ်တမ်းကျင်ခဲ့ပါလေ။သဒ္ဒနာပွင့်လဲပါလေ။နောက်နောက်သောမြင်းဆက်မြတ်လက်ထမှာခေယဝါဒသဒ္ဒနာဟာမိန့်တခါသာတလက်ခောက်ရှာငှက်လို့ဖြစ်ရပါတော့လေ။တေခဏီယဘက်ကိုလှမ်းကြည့်တော့ဒီနည်း၎င်းပါပဲဗြဟ္မဏဝါဒဟာ၎င်းဗြဟ္မဏဝါဒနဲ့ထေရဝါဒအစရှိတဲ့မဟာရဏအရေးကြီးဝါဒဟာ၎င်းထေရဝါဒဟာ၎င်းဘာတပြန်ကြားတပြန်နေရာယူနေပါလေကဲယံပြည်လို့ခေါ်တဲ့ရခိုင်ပြည်နယ်ဘက်မှာတာရီဆိုပါလေ BC 518မှာ AD 920ထိဗြဟ္မဏဝါဒနဲ့မဟာရဏတို့အလွန်အင်အားကြီးမှတကိုးထွားခဲ့တယ်တဲ့မြို့ဟောင်း၈000ဖျားကျောက်ဆာမှာတည်လင်းပြထားပါလေတီဟိုကျွတ်မှတ်မှာဆိုရင်လဲဗြဟ္မဏနဲ့မဟာယာနအယူတွေအိန္ဒိယမှာတည်ဟိုထောက်ခွာခဲ့တဲ့ထေရဝါဒဟာခိမိလိုတဲ့ဇေတဝနဝါဒီအဗရခေယမဟာယာနဖုန်ကြီးတို့ကြောင့်ယဟန်နေထွက်ပြေးရရှာပါတယ်။တထုံပြီးမနုဟာမင်းလက်ထက်တန်းပြီးမငိမ့်မသက်မဟာယာနဝိဇာဒရအတက်တို့လွှမ်းမိုးနေပါလေ။ပြဝိပြတ္တတို့ဆရာတပည့်ပုံမြာအကုန်အစစ်မှန်ကန်တယ်လို့မယူဆအပ်ပေမဲ့အဲ့ဒီခေယတယုတ်ကတော့အမှန်တမ်းညွန်ပြနေပါလေ။ရှင်အရဟံပကံမီကိုပဋိကတ်တွေပင့်ဆောင်စီရတာကလည်းတထုံမှအချိန်မလလို့သဒ္ဒနာလိုက်ပြောင်းခြင်းဖြစ်ပါလိမ့်မယ်။ဘလို့ပင်ပြောပါစေယမညဒေတာမှာမဟာယနတို့ဟာဒုဒေကြီးမားစွာအခြေစိုက်ခဲ့တာအထင်ရှားပါပဲ။အများစုဟာအရေးကြီးဝါဒဟာပကံကြီးမားသာရှိခဲ့ဘူးတယ်လို့မှတ်ထင်ကြပါလေ။မဟုတ်ပါဘူး။ယမညမှာခေအစောကြီးကတည်းကခြေကုပ်ယူပြီးထေရဝါဒကိုလွှင့်ထုတ်ခဲ့ကြပါလေ။သောတနာတော်နှစ် 1500 ကျော်ပကံပြည်မှာတောင်သူကြီးမင်းနဲ့အနောက်ထာရှေ့ပိုင်းခေတ်ကာလရာမညဒေသမှာလည်းမဟာရဏတို့ကြီးထွားတဲ့ခေတ်ဖြစ်ပါလေ။မူရင်းအိန္ဒိယပြည်မှာထက်ပညာရက်တွေတိုးတက်နေတယ်ဆိုပါတယ်။ဒီလိုဝိဇာမရီတိပညာရက်တွေစမ်းသစ်တိုးတက်ကြောင်းဘင်္ဂလားပြည်သားမဟာယနာဘုန်းကြီးအတိတ်တာခေါ်ဒီပင်ကယသရိညာနာဟာပကိုးအစရှိတဲ့ရာမညဒေသကိုကြွပြီးပညာသင်ယူပါလေ။သာသနာတော်နှစ် 1590 ကျော်လောက်မှာဖြစ်ပါတယ်။ပညာသင်ယူပြီးတော့တိဘက်ပြည်ကိုသာသနာပြုကြွတယ်လို့ဆိုပါတယ်။တိဘက်ပြည်တရဏထလာမဘုန်းကြီးမှတ်တမ်းအရဆိုရင်ဘင်္ဂလားပြည်မဟာယနာကန်ကျုပ်ရှင်ဝတ္တုဗန္ဓုဟာသူ့ရဲ့တပည့်တွေကိုသာသနာတော်နှစ် 1590 လောက်မှာပကံနဲ့ပကိုးကိုသာသနာပြုစေလို့ကြောင်းတွေ့ရပါတယ်။ဒီဆိုမိတ်ဟာမဟာယနာတို့မှတ်တမ်းများသာဖြစ်ပါတယ်။မေထိဆရာတော်ရဲ့ဝန်တတိပဏီလာပဘိုးတိတ်တရာစာမင်းလက်ထက်မဟာယနာတို့နှမို့ပုံမှာများစွာခက်စော်လာပါလေ။သာသနာတော်နှင့်669မှာဖြစ်ပါလေ။ဒီမင်းလက်ထက်အခြေအနေကိုလည်းဖော်ပြချင်ပါလေ။မဟာယနာဘုန်းကြီးများကိုဝန်တတိပဏီမှာတကြွန်ပြီကဒွန်ဇနာအလစီယဟန်များလို့သုံးဆွဲခေါ်ပါလေ။ပကံမှာမထိဆိုပြီး၎င်းအရေးကြီးဆိုပြီး၎င်းခေါ်တယ်လို့ဆိုပါလေ။ပကိုးတိတ်တရာဆောင်မင်းလက်ထသောသနာတော်နှင့်669မှာမဟာယနာဘုန်းကြီးတွေဟာဝိဇာမရီတိအတက်တင်နဲ့အရှင်ဘုရင်ကိုယုံတင်ပါတယ်ပြီးနောက်လူတေယုတ်ထုတွေဟာအမင်္ဂလာဖြစ်တယ်အရှင်မင်းကြီးနဲ့တော့မှာအမင်္ဂလာယုတ်ထုတွေကိုမကုန်းကွယ်ရင်ဘုန်းကိုအာနာပူကြီးလိမ့်မယ်လို့ဩဝါဒပေးပါတယ်ရုပ်ပွားစင်းလူတွေကိုမတတ်မပြန့်ရအချက်ကိုဖွင့်ပြစေတယ်ကိုးကွယ်သူတွေကိုအပြစ်ပေးတယ်အဲ့ဒီကတိုင်းကားပြည်ရွာ6ချောင်းကမှလာပါတယ်အဲ့ဒီက16နှစ်ရွယ်သူပဓာတတိယသမီးဟာဘယင်းမင်းမြတ်မိစ္ဆာအယူကြောင့်ပြည်သူတွေဒုက္ခရောက်ပြီး။သာဟာအများချမ်းသာရေးအတွက်အသက်တော်အသေးခံပြီး။ရန်နာသုံးပါးတပိုးတော်ကြောင့်ကြံတိုင်းပြီးမြောက်စေလို့ဒိတ်ထံပြီးမတန်ရှင်းတဲ့အရင်မှာစွန့်ထားတဲ့ရုပ်ပွားတော်တွေကိုလိုက်ပြီးတော့ဆိုပေ။လသာရင်နဲ့စေကြောပြီးတဲမဲနဲ့ဒီခိုးပြီးပို့ကွယ်တယ်။ရှင်ပြင်းဒီတဲ့င်းကိုကြားတော့ဒေါသထွက်ပြီးလက်မင်းရဲ့လူသက်သမားတွေကိုဖမ်းဆီးစေတယ်။သူပဓာကမတုံ့လှုပ်ကျိုးနဲ့အဆိုင်ပြီးခေါ်ပေမဲ့အဲ့ဒီလူပေါ်မေတ္တာမကွက်ဒါနာသုံးပါးအာယုံပြည့်နေတာဖြစ်ပါလေမေတ္တာတကူကြောင့်သူ့ဘက်တာရှေ့တော်ရောက်လာတော့ရှင်ဘင်းရဲ့မျက်နှာကပြောင်းရွှင်လာပါလေအကျိုးကြောင့်မိတော့မှမကြောက်မြွန်ဖြစ်ပါလေအရှင်မင်းကြီးရဲ့ဘုရားဟာအရှင်မင်းကြီးတို့ကဲ့သို့ပင်မင်းစည်းစိမ်ကိုသူမတူခံစားရက်ကအများသတော်ကိုကဲတင်ဖို့ယဟန်ပြုပြီး45ဘဝပတ်လုံးလုံးအမြိုက်ဆုပေးတော်မူခဲ့တယ်ဒီရုပ်ပွားတွေဟာကြံရည်တဲ့တဏှာတွေအတွက်ကိုတော်စားထားခဲ့တဲ့လက္ခဏာသာဖြစ်တယ်လူသေးကောင်ရုပ်ထုမဟုတ်ပါတစ်သားကိုပင်ထုလုပ်ထားပေမဲ့
အလိုရှိပြီဖူးမြော်ရင်ကြွလာတော်မူတယ်လို့ပြောပါတယ်။ဘယင်ကြားတော့အံ့အားသင့်ပြီးကြွလာရင်ငါဖူးမြော်လိုတယ်လို့မေးရှိတော့သူ့ပဓာဟာလက်တွေကိုတိုင်တယ်လက်အုပ်ချပြီးတစ္ဆာပြပါတယ်။ရုပ်ပွားဆင်းမှုတော်တွေဟာနန်းတော်ရင်ပြင်ထက်ကောင်းခင်မှာဇန်ဘေးမြေကဲ့သို့ကြွပါတယ်။အနေငယ်ရတဲ့ပြီးမြို့တော်တောင်တော်ရှိသဲပုံမှာကြွရောက်ဆင်ပြပါတယ်။ရှင်ပြင်းနဲ့နှောင်းလာရပြီးဝင်ချကြတော့ပါတယ်။သူ့ပဓာကိုမိဖျားမြောက်ပါတယ်ဒီဆင်းမှုတွေကိုကြောက်ပေါ်ခေါ်စေသည့်တီထောက်ကိုပဲပါတယ်။သာသနာဖြတ်မဟာယနာဘုန်းကြီးတွေကိုကွပ်မြတ်ပါတယ်။တချို့ကလည်းလှိုင်းချောင်းမှာကိုယ့်ဘာသာကိုအိုးဆွဲပြီးတော့သိရပါတယ်။ထီးလှိုင်းချောင်းလို့တွင်ပါတယ်။အချို့လည်းထွက်ပြေးတယ်ဆိုပါတယ်။ခရစ်နှစ်1043ခုနှစ်မှာနန်းတက်တဲ့ဗကိုးပြည်မဟာတိတ်သာမင်းမှာအဟာသူပဒါပေါ်ဗန္ဒရဒေဝီတို့ဖျားခွနဲ့ဆိုတည်ထားခဲ့ရာရုပ်ရင်းပျက်စီးရဲဆိုပါတယ်။သာသနာနှစ် 1032 မှာကောဇာ832ခုနှစ်မှာမွန်ပြည်မှာကြီးရှင်ဆုံးမှုကပြန်ပြုပြင်ခဲ့ရတယ်လို့မွန်ဘာသာနဲ့ရေးထိုးထားတဲ့ကျောက်စာတွေရသိရပါတယ်။သုဘရာကြောင့်အကျယ်ကိုတော့မေတ္တာဝါဒဆိုတဲ့ဓမ္မဝိဟာရအဖွဲ့မှာဖတ်ရှုလို့ရပါတယ်။